Okay, TBH Labs này useပါတယ်ကျွန်တော်ဒီနေ့ showcase လုပ်ပေးမယ့်ဖုန်းက Huawei ရဲ့နာမည်ကြီး P series ကမှနောက်ဆုံးထွက်ထားတဲ့ P50 Pro အကြောင်းဖြစ်ပါတယ်ဆိုတော့ P50 series ဆိုတာအားလုံးမသိကြတဲ့အတိုင်းပဲ photography ကိုအသားပေးထားတဲ့ဖုန်းတစ်လုံးဒါပေမဲ့ photography ဆိုတာထက်နည်းနည်းပိုတဲ့သူ့ရဲ့အားသာချက်လေးတွေသူ့ရဲ့အားနည်းချက်လေးတွေအဲ့ဒါတွေကိုကျွန်တော်ဒီနေ့ဗီဒီယိုမှာပြောပြပေးမယ်ပထမဦးဆုံးလက်ထဲမှာကန်ရတဲ့ခံစားချက်နဲ့သူ့ရဲ့ design နဲ့ build quality အကြောင်းပြောမယ်ပေါ့နော်ဒီဖုန်းရဲ့build quality ဒီဖုန်းရဲ့ construction ကတော်တော်ရှင်းတယ်အရှေ့ရောအနောက်ရောအကုန် glass ပဲအလဲမှာ metal frame လေးတသေးလေးပါတယ်ပလေးပဲတော်တော်လေးကို tapered edge လုပ်ထားတာဗျာဆိုတော့ဒီအရှေ့ဘက်က curve ကရောအနောက်ဘက်က curve ကရောနှစ်ခုစလုံးကဒီလိုဝင်လာတာဖြစ်တဲ့အတွက်တကယ်ပါတာထက်ပိုပါတယ်ဆိုတဲ့ခံစားချက်မျိုးကိုရတယ်။ခိုင်းရတာတော်တော်လေးကို sleek ဖြစ်တယ်ပြီးတော့လက်နဲ့ထိတွေ့ရတဲ့နေရာတွေအကုန်လုံးက glass ပဲဖြစ်ဖြစ်သူ့ရဲ့ aluminum ပဲဖြစ်ဖြစ် high quality ဖြစ်တယ်ဆိုတော့ကြည်ကြည်လေးလေးနှစ်လေးလေးလေးအဲ့လိုခံစားချက်မျိုးကိုပေးတယ်ဒါပေမဲ့စိတ်မကောင်းစွာနဲ့ပဲဒီအနောက်ဘက်ကဘက်ကပါတော့တော်တော်လေးလက်ရထင်တယ်ဆိုတော့အလှကြိုက်တတ်တယ်ဆိုလို့ရှိရင်တော့ဒီဟာခဏခဏပြန်တုံနေရမယ်ပေါ့နော်ဒါပေမဲ့လည်းဒီရွှေအောင်ဆိုတဲ့အရောင်ကကြတော့ matte လောက်ရတာလည်းခက်တော့ခက်သားပြသည်လား glossy ဖြစ်တော့မှရွှေအောင်ကလည်းလှတာဆိုတော့ဖုန်းရဲ့ဘယ်ဘက်ကိုကြည့်လိုက်တော့ဘာမှရှိမှာမဟုတ်ဘူးလုံးဝပြောင်းရှင်းမယ်ဘာ cloud မှမရှိဘူး cloud တွေအကုန်လုံးကညာဘက်မှာ volume rocker ရှိမယ်အဲ့ဒီအောက်မှာ power button ရှိမယ် power button မှာသူကအနီရောင် accent လေးထည့်ပေးထားတယ်အဲ့ဒါဒီ Huawei ရဲ့ design Huawei ရဲ့ unique ဖြစ်တဲ့ပုံစံလေးတစ်ခုပေါ့နော်မတိမသားလေးပဲတော်တော်လေးကိုပတ်သက်သေးလေးပပလေးအောက်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင် USB type C ရဲ့ဒီ SIM card slot ရဲ့ SIM card slot မှာသူက second SIM နေရာမှာသူက nano memory card expansion 3ခြင်းသုံးလို့ရတယ်ပေါ့နော်ပြီးတော့ speaker grill ပါမယ်အပေါ်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ mic ပေါက်တွေပါမယ် IR blaster ပါမယ် stereo speaker အတွက် speaker ပေါက်တစ်ခုပါမယ်ဆိုတော့ဒါကိုကြည့်လိုက်တာနဲ့တစ်ခုသိတာပါလဲဆိုတော့ stereo speaker ပါလာပြီပေါ့နော်အရင်နှစ် P40 series တုန်းက stereo speaker မပါခဲ့ဘူးထူတော့ထူးဆန်းတယ်အရင်တုန်းက Huawei ဖုန်းတွေကမှ P30 series P20 series အဲ့တုန်းက stereo speaker တွေပါခဲ့ပြီးရုပ်တရက်မပါတော့ဘူးပြီးတော့မှဒီ P50 ကြတော့မှပြန်လာတာပေါ့နော်သူရဲ့ stereo speaker quality ကတော်တော်လေးကောင်းတယ် high end quality ကိုပေးနိုင်တာသိကြတယ်ပေါ့နော်ဒီဖုန်းကပြောတာတော့မဟုတ်ဘူးဟိုပါတယ်လို့ခံစားနေရလို့ဒါလက်ထဲမှာလေပေါ့ပကြီးကြီးလေးလေးဆိုတဲ့ခံစားချက်မျိုးကိုပေးနေတာတကယ်တမ်းကတိတ်မပေါ့လောက်195 gram ရှိတယ်အဓိကသူ့မှာသုံးထားတဲ့ material တွေကြောင့်တော့ဒီ weight ကဖြစ်လာတာပေါ့နော် okay အရှိဘက်က screen ကိုကြည့်လိုက်ရင်သူက 6.6 inches ရှိတဲ့ 1080p plus OLED 120Hz display အရင်နှစ်ကလိုမျိုး pill shape camera cutout လေးမဟုတ်တော့ဘူး camera တစ်လုံးစာ cutout ကိုအလယ်မှာပဲပြောင်းထားပေးလိုက်တယ်ဆိုတော့ဒါကတော့တခြားဖုန်းတွေနဲ့တူသွားတာပေါ့နော်ဘေးဘက်လေးကတ်ထားလို့ရှိရင်နည်းနည်းသူ့ရဲ့ signature look လေးတစ်ခုရှိတာပေါ့ဒါပေမဲ့ဒါကတော့ personal preference ပါဘယ်ဟာပိုကောင်းနေရလို့တော့မရှိပါဘူးဆိုတော့ display မှာလည်းအရင်နှစ်က P40 series တုန်းကထက်တိုးတက်လာတာတွေရှိတယ်ပြောမယ်ဆိုလို့ရှိရင် 90Hz ကနေပြီးတော့ 120Hz ဖြစ်သွားတာပေါ့နော်ပြီးတော့ color တွေကလည်းတော်တော်လေးပိုကောင်းလာတယ် color reproduction တော်တော်ကောင်းတယ်sunlight အောက်မှာကြည့်မယ်ဆိုလို့ရှိရင်လည်းသူ့ရဲ့ display quality တော်တော်အနှစ်ကျသေးတယ်ကျွန်တော်အရှိတုန်းကပြောခဲ့သလိုပဲသူ့ရဲ့ display ကဘေးဘက်လေးတွေကိုနည်းနည်း curve ဖြစ်နေတာလေးတွေရှိတယ်ပေါ့နော်ဒါက curve display ကိုမကြိုက်တဲ့သူအတွက်ကတော့နည်းနည်းစိတ်တိတ်အောင်ဖြစ်စရာရှိနိုင်တယ်ဒါပေမဲ့ဟိုတစ်ချိန်လုံး accidental touches တွေဖြစ်နေရတော့အောင်တော့လည်းမဟုတ်ဘူးဆိုလိုချင်တာကပိုးစိုးပတ်ဆက်ကြီး curve နေတာမျိုးမဟုတ်ဘူးအဆင်ပြေတယ်ဆိုထုံးစံတိုင်းဆိုလို့ရှိရင်တော့ကျွန်တော်အဲ့ဒါတွေပြောပြီးသွားပြီဆိုလို့ရှိရင် SoC ကိုပြောလို့ရှိတယ်ဒါပေမဲ့ SoC ကခဏထားလိုက်အောင်ဒီဖုန်းရဲ့ main selling point ပေါ့နော်သူ့ရဲ့ camera လေးတွေအကြောင်းပြောချင်တယ်သူရဲ့ camera လေးတွေကနည်းနည်းထူးဆန်းတယ်သူအနောက်မှာသူ camera module နှစ်ခုပုံစံမျိုးထားထားတယ်ပေါ့နော်အပေါ်မှာတစ်ဖွဲ့အောက်မှာတစ်ဖွဲ့အောက်က module အကြောင်းပြောအောက်က module မှာစိတ်ပိုင်း3ခုပါတယ်64 megapixel f3.5 90mm ရှိတဲ့ periscope lens ပေါ့နော်အဲ့ကောင်ကသူရဲ့ native ကတော့ 3.5x ပဲဒါပေမဲ့64 megapixel ဖြစ်တဲ့အတွက်သူက lossless zoom လုပ်ပေးနိုင်တယ်အဲ့ဒါကိုသူက 7x အထိ lossless zoom လုပ်ပေးနိုင်တယ်ထုံးစံတိုင်းပဲဒီကောင်မှာ PDAF OIS အဲ့ဒါတွေအကုန်ပါတယ်ပြီးတော့နောက်ထပ်တစ်ခုက laser emitter လေးဒီကောင်က auto focus မှာကူညီပေးတယ်နောက်တစ်ခုကတော့ dual tone LED flash ပေါ့ဒါဒီကောင် P50 pocket တုန်းကလို့မဟုတ်တော့ဘူးဒီကောင်မှာ Leica branding ပါတယ် Leica နဲ့ collaborate လုပ်ထားတဲ့ရေးရောင်လေးဒီမှာတွေ့ရတယ်ပြီးတော့အပေါ်ဘက်က module ကိုကြည့်လိုက်မယ်ဆိုလို့ရှိရင်နောက်ထပ် camera 3လုံးပါတယ်ဒါပေမဲ့သူ့ရဲ့ camera setup ကတခြားသူတွေနဲ့မတူတာစပြီပေါ့နော်သူ့ရဲ့ main camera 50 megapixel f1.8 ပြီးတော့ ultra wide 30 megapixel f2.2 ပြီးတော့သူများနဲ့မတူတာသူ့မှာ40 megapixel black and white lens တစ်ခုပါတယ်တခြားသောအရင်နှစ်က P series မှာရှိခဲ့တဲ့သူတို့ရဲ့ heritage လေးကိုဆက်ထိန်းသိမ်းထားတယ်ပေါ့နော်ဒီ40 megapixel camera ကသူက
black and white ရိုက်မယ်ဆိုလို့ရှိရင်တာမန်ကင်မရာတွေထပ်ပို့ပြီးတော့ dynamic range ကောင်းကောင်းပို့ပြီးတော့ contrast ကောင်းကောင်းနဲ့ရိုက်ပေးနိုင်တယ်ဒါပေမဲ့ black and white ဖြစ်တဲ့အတွက် color တော့မပေါက်ဘူးပေါ့ဒါပေမဲ့သူကငါမှ black and white မရိုက်တာဒီ lens ကြီးကသုံးစားလို့မရဘူးလို့ပြောလို့မရဘူးဘာလို့လဲဆိုတော့ black and white မရိုက်သည့်တိုင်ကျွန်တော်တို့ပုံမှန် main camera နဲ့ပဲရိုက်တယ်ပဲထားပါစို့အဲ့ဒါဆိုရင်တော့မှပဲဒီ black and white lens ကနေပြီးတော့သူက data တစ်ခုထုတ်ပေးတယ်ပေါ့နော်အဲ့ဒီ data ကိုသုံးပြီးတော့ကိုယ့်ရဲ့ဓာတ်ပုံတွေမှာပို့ပြီးတော့sharpening လုပ်တာပိုကောင်းသွားဖို့ပဲဖြစ်ဖြစ် dynamic range ပိုကောင်းသွားဖို့ပဲဖြစ်ဖြစ် contrast မှာကူညီဖို့ပဲဖြစ်ဖြစ် algorithm အတွက်အထောက်အကူပေးတယ်ဆိုတော့ကျွန်တော်ဒီမှာဓာတ်ပုံလေးတွေစမ်းရိုက်ကြည့်ထားတယ်ပေါ့နော်ပြောမယ်ဆိုသူ့ရဲ့ camera quality ကတော်တော်လေး settle ဖြစ်တယ်ဗျအရင်တုန်းက algorithm တွေထက်ဒီတစ်ခေါက် post processing လုပ်တဲ့ပုံစံကနည်းနည်းလေးပြောင်းသွားတယ်ဟို sharpening လုပ်တာတွေဘာတွေကအရင်ကြီးဖြစ်မနေတော့ဘူး color တွေကအရင် pop ဖြစ်မနေဘူးအဲ့လိုnatural ဖြစ်တဲ့ဆိုတဲ့ပုံစံမျိုးဘက်ကိုပို့သွားတယ်ဘယ်လိုပြမလဲသိချင်မသိဘူး ဆက်လေးပေါ့နော်သူရဲ့ဓာတ်ပုံတွေကအဲ့လိုပုံစံမျိုးလေးတွေကိုပေးတယ်အရင် artificial မဖြစ်ဘူးပေါ့ zoom ဆွဲတာကိုဘယ်လိုနေလဲဆိုတော့ zoom ဆွဲလို့ရှိရင်သူ့မှာ64 megapixel 3.5x lens က 3.5 နဲ့ပဲရိုက် 10x နဲ့ပဲရိုက်အဆင်ပြေတယ်ဆိုတော့ဒီနေရာမှာဟို Huawei က 7x အတွက်ကိုသူတို့ preset မထားပေးထားဘူး 3.5 ရယ် 10x ရယ်တကယ်တမ်းက 10x က optical zoom မဟုတ်ဘူးဆိုပေမဲ့ဒီ 3.5 ကဟာကိုပဲ cropping လုပ်ထားတာဆိုပေမဲ့ဒီ data တွေတော်တော်များများကျန်ခဲ့တယ်ညဘက်မှာဆိုရင်တော့မှကောင်းကောင်းသုံးလို့ရတဲ့အနေအထားမျိုးမှာရှိတယ်ဆိုတော့ဒီနေရာမှာ 5x lens မပါလို့တို့ 10x lens မပါလို့တို့ဇောရကတက်နေကြမရှိဘူးအဲ့လောက်အထိ zoom range ကလည်းသုံးခဲ့ပါတယ်ဆိုတော့အဆင်ပြေတယ်အဲ့တော့ wide camera ကလည်းအဆင်ပြေတယ် P50 Pro မှာကျွန်တော်အန်အော်ရတာဟာသူ့ရဲ့ selfie camera သူ့ selfie camera 30 megapixel f2.4 အဲ့ဒီကိန်းကနန်းကိုကြားလို့ရှိရင်ဟိုဘယ်လိုလုပ်ကောင်းမှလဲလို့ခံစားရနိုင်တယ် mirroring specs နဲ့တော့သွားဆင်နေတယ်ပေါ့နော်သူ့ရဲ့ကိန်းကနန်းအရာဒါပေမဲ့သူ့ရဲ့ pixel size ကြီးတွေအကြီးကြီး 1.22 micrometer ရှိတယ်ပြီးတော့တခြားသူနဲ့မတူတာဘာလဲဆိုတော့သူ့ရဲ့ selfie camera က focal range ကတော်တော်ကြီးကို wide ဖြစ်တယ်ဆိုတော့ကျွန်တော်တို့ပုံမှန် selfie ရိုက်ဖို့အတွက်ကင်မရာကိုလှည့်လိုက်ပြီဆိုလို့ရှိရင်ကိုရီကိုပေးထားတာကဒါ 1x ပေါ့တကယ်တမ်းကအဲ့ဒါ 1x မဟုတ်ဘူး relatively တခြားဖုန်းတွေနဲ့ရှင်လိုက်မယ်ဆိုလို့ရှိရင် 1x လို့ပြောချင်တာတကယ်သူ့ရဲ့ဒီ W ဆိုတဲ့ mode လေးပေါ့နော်အဲ့ဒီဘက်ကိုလှည့်လိုက်ပြီဆိုလို့ရှိရင်တော်တော်လေးကို wide ဖြစ်တာဆိုလိုချင်တာကသူ့ရဲ့ 1x ဆိုတဲ့ကောင်က zoom in လုပ်ထားတာဆိုတော့ဒီနေရာမှာဘာနဲ့တူတဲ့ effect ကိုသွားပေးလဲဆိုတော့selfie camera ဟိုမှာနှလုံးပါတဲ့ဖုန်းတွေရဲ့ effect ကိုသွားပေးတယ် main camera လည်းပါတယ် ultra wide လည်းပါတယ်ဒါပေမဲ့ ultra wide ကတိတ်ပြီးတော့ quality မကောင်းဘူးဆိုတော့ lens မျိုးလေအဲ့လိုပုံစံမျိုးကိုသူက ultra wide quality ကောင်းကောင်းတစ်လုံးနဲ့ပဲထည့်ပေးလိုက်တယ်အဲ့ဒီကောင်ကိုအရန် wide ပဲသုံးတိတ်မ wide တစ် wide ပဲသုံးချင်တယ်လို့သုံးဆိုတော့ဒီ approach တွေကတော်လေးကိုကောင်းတယ်ဆိုတော့ကင်မရာကိုဖွင့်လိုက်ခြင်းပေါ့နော်မရိုက်ခင်ကြည့်လိုက်မယ်ဆိုရင်တော့ဖြူဖက်ဖြူရော်လေးဖြစ်နေတယ်ဆိုတဲ့ခံစားချက်မျိုးကိုပေးကောင်းပေးနိုင်တယ်ဒါပေမဲ့အဲ့ဒါတကယ် final image မဟုတ်သေးဘူးတကယ် final image ကချိန်လိုက်ရိုက်လိုက်ပြီးရင် gallery ထဲမှာပြန်သွားကြည့်လိုက်ဆိုတော့အဲ့လိုဖွင့်ကြည့်လိုက်တဲ့အချိန်ကျတော့မှသူ့ရဲ့ post processing ကခဏလေးစောင့်ပြီးတော့အလုပ်လုပ်ပြီးတော့မှနောက်ဆုံး final image ထွက်လာလိမ့်မယ်အဲ့ဒီ final image ကတကယ်ကောင်းတဲ့ detail တကယ်ကောင်းတဲ့ contrast color saturation လုံးဝအဆင်ပြေတယ်ဒါသိလားဘယ်လိုပြောမှမသိဘူးဆိုတော့ကျွန်တော်ထင်တာတော့ဒီနေရာမှာ lens ကအရန်ကောင်းတာ camera အရန်ကောင်းတာဆိုတာထက်သူ့ရဲ့ post processing quality ပေါ့နော်အဲ့ကောင်ကတော်တော်ကောင်းလို့ဒါမှတ်ချက်ချလို့ရတယ်ဆိုတော့ Huawei ရဲ့ computational photography ကတော်တော်တိုးတက်လာတယ်ပေါ့ဆိုတော့မတိုးတက်လာဘဲနဲ့နည်းနည်းနောက်ပြန်ဆွဲသွားတဲ့တစ်ပိုင်းတော့ရှိတယ်အဲ့ဒါတော့ battery သူ့ရဲ့ battery က 4360 mAh ရှိတယ်195 gram ရှိတဲ့ဖုန်းတစ်လုံးအနေနဲ့ပေါ့နော်ဒီပြီးတော့ဒီ size ရှိတဲ့ဖုန်းတစ်လုံးအနေနဲ့ကတေးနေတယ်ထူးထူးခြားခြားကိုတေးနေတယ်ဘာဖြစ်လို့လဲသိနားမလဲဘူးပြီးတော့အရင်တုန်းက Huawei ဖုန်းတွေကဟို battery mAh amount တူချင်းရှင်လိုက်မယ်ဆိုလို့ရှိရင်တခြားဖုန်းတွေထက်ပိုကောင်းနေရှိတယ်အဓိကတော့အဲ့ဒါသူတို့ရဲ့ Kirin SoC တွေကြောင့်ပေါ့နော်ဒါပေမဲ့ဒီနှစ်မှာကျတော့တရုတ်အပြင်ဘက်မှာရောင်းတဲ့ P50 Pro တွေက Kirin နဲ့လာတာမဟုတ်ဘူးဒီကောင်ဆိုလို့ရှိရင် Snapdragon 888နဲ့လာတာအဲ့ဒါဟိုမှာ 4G version ပေါ့နော်ဆိုတော့သူတို့ရဲ့အရင်တုန်းက battery magic လေးကအရင်ကလောက်မရှိတော့ဘူးပြောရရင်ဗျာ battery က P40 Pro လောက်မခံတော့ဘူးပေါ့အဲ့လိုမျိုးဖြစ်သွားတယ်ဆိုတော့ 2D ဖုန်းအနေနဲ့သမုတ်ရလောက်အောင်မကောင်းဘူးဒါပေမဲ့အားသွင်းမယ်ဆိုလို့ရှိရင်တော့66 watt ဒီ Huawei ရဲ့ super fast charge ပေါ့နော်အဲ့ကောင်ရမယ်နိုင်ဝက်သွင်းမယ်ဆိုလို့ရှိရင်83ရာခိုင်နှုန်းပြည့်တယ်ဆိုတော့တော်တော်အဆင်ပြေတယ်အပြည့်သွင်းမယ်ဆိုလို့ရှိရင်မိနစ်50 51မိနစ်52မိနစ်အဲဒီဝင်ကျင်တော့သွားတယ်ပြီးတော့ wireless charging လုပ်ချင်တယ်ဆိုလို့ရှိရင်
50 watt အထိ wireless charging ပေးတယ်အဲ့ဒါလေ top of the class ထဲမှာပါတယ်ပေါ့နော်ဆိုတော့သူ့ရဲ့ဒီ Snapdragon 888နဲ့သုံးရတာဘယ်လိုနေလဲတော်တော်လေး smooth ဖြစ်ပါတယ် Snapdragon 888ဆိုတာအခုနောက်ဆုံးထွက်ထားတဲ့Snapdragon 8 Gen 1နဲ့အရင်ကွာထားတာမဟုတ်ဘူးဆိုတော့888သုံးထားလို့8 Gen 1လောက်မကောင်းဆိုတဲ့ခံစားချက်မျိုးကလုံးဝမရဘူး day to day မှာလုံးဝမသိတာဘူးဗျာသိတာမဲ့တစ်ချက်ကဘာလဲဆိုတော့ Google Play Services မပါတာဒါတော့ Huawei ဖုန်းဖြစ်နေတဲ့အတွက်ဒီဗီဒီယိုစမကြည့်ခင်ကတည်းကတော့တော်တော်များများသိပြီးသားဖြစ်ပါလိမ့်မယ်ဆိုတော့တကယ်လို့ကိုကဒီ P50 Pro ပေါ်မှာဒါမှမဟုတ်တခြားသော Huawei device တွေပေါ်မှာဒီ Google နဲ့ပတ်သက်တဲ့ Google Play Services လို့တဲ့ apps တွေသုံးဖို့လိုတယ်ဆိုလို့ရှိရင် App Gallery ထဲဝင်ဒီမှာ G Space လို့ရိုက်လိုက်ပါတော့ Okay အဲ့ဒါကို install လုပ်လိုက်အဲ့ဒါဆိုလို့ရှိရင်ဒီ G Space ကိုသုံးပြီးတော့သူက virtual environment လေးတစ်ခုလုပ်ပေးလိုက်လိမ့်မယ်ဆိုလိုချင်တာကသူကဒီဖုန်းအနေနဲ့ Google ရဲ့ server တွေက recognize ဖြစ်မှာမဟုတ်ဘဲနဲ့ Google Play Service support ပေးထားတဲ့ device တစ်ခုအနေနဲ့သူက detect ဖြစ်မယ်ဆိုတော့ကိုကဥပမာ YouTube သုံးနေတယ်ပဲထားပါတော့ဗောနော် YouTube ကိုနှိပ်လိုက် Google Play မှာ sign in လုပ်ခိုင်းတယ်ဒီမှာဗောနော်သူက Honor 8X အနေနဲ့ Google server ရဲ့နေတွေ့သွားမယ် Okay အဲ့ဒါဆိုလို့ရှိရင် Google Play ကိုလည်းသုံးလို့ရမယ် Google Play မှာ YouTube မဟုတ်ဘဲနဲ့တခြားဟာတွေ download လုပ်ချင်တယ်ဆိုလို့ရှိရင်လည်းဒီမှာ Google Play ကိုပုံမှန်သုံးတဲ့အတိုင်းပဲသုံးလို့ရမယ်ကျွန်တော်က YouTube ကိုပြန်ရှာမယ် install လုပ်ပါတော့เนาะ Okay အဲ့ဆိုလို့ရှိရင် YouTube သုံးလို့ရပြီဆိုတော့ YouTube ကိုသုံးနေတယ်ဆိုလို့ရှိရင် YouTube အနေနဲ့ application တစ်ခုအနေနဲ့မဟုတ်ဘဲနဲ့ G Space ထဲမှာပြန်သွားဝင်ရမယ်တခါတလေ ads လေးကြည့်ရတာရှိမယ်ဒါပေမဲ့ကျွန်တော်အကုန်လုံးလုပ်မယ်ပေါ့တကယ်လို့ကိုက G Space ထဲကိုခဏခဏဝင်လိုက်ထွက်လိုက်မလုပ်ချင်ဘူး shortcut လုပ်ထားချင်တယ်ဆိုလို့ရှိရင်လည်းအဲ့ဒါကိုဖိထားပြီးတော့ create shortcut လုပ်လိုက်လို့ရှိရင် home screen မှာ shortcut လုပ်ပြီးသားဖြစ်လိမ့်မယ်အဲဆိုလို့ရှိရင်သုံးလို့ရတယ်ဆိုတော့အကြမ်းမြင့်အနေနဲ့ပြောရမယ်ဆိုလို့ရှိရင် Huawei P50 Pro ကဓာတ်ပုံရိုက်မဲ့သူတွေအထူးသဖြင့် selfie camera ကောင်းကောင်းလူချင်တဲ့သူတွေသူတို့ကတော့တေးရိုးစရာကြီးဖြစ်နေမှာပေါ့နော်ဆိုတော့ 18,9,900 ဆိုတဲ့ဈေးကလည်းအခုခေတ်နော်တခြားသော flagship ဖုန်းတွေရဲ့ဈေးနဲ့ရှင်လိုက်လို့ရှိရင်ဒီကောင်ကတစ်စင်းနှိမ့်တဲ့အနေအထားမျိုးမှာရှိတယ်ဆိုတော့ထည့်စဉ်းစားခြင်းစဉ်းစားလို့ရတယ်ပေါ့နော်ဆိုတော့ခင်ဗျားတို့ရောဘယ်လိုသဘောရလဲဒီ P50 Pro ဘယ်အချက်တွေသဘောကျလဲဘယ်အချက်တွေသဘောမကျဘူးလဲခင်ဗျားတို့တော့ဆိုလို့ရှိရင်ရောဝယ်သုံးပြလိမ့်မယ်လို့ထင်လားအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့